ွေပေါ့နော်ပလဲနက်ကလေးအဲ့ဒါကိုဝတ်ထားတာအမားတယောက်ရဲ့အဲ့ဇေနိုစီနီယာအမားတယောက်ရဲ့မင်္ဂလာဆောင်မှာပို့ဖို့သွားတဲ့နက်ကကိုအဲ့ဘာလဲဆိုတော့တ िश ူးထဲမှာလုံးပြီးတော့ငါပြင်သိမ့်မယ်ဆိုပြီးထည့်ထားမိတာပြီးတော့ငွေချင်းနေနဲ့ရုံးကငွေချင်းနေနဲ့အကုန်တွေ့တော့တပုတ်လေးရိုက်စကားတွေပြောကြရင်လည်းအဲ့ဒါကိုလုံးဝမေ့ပါတ िश ူးတော့ဘောတ िश ူးတော့ဆိုမရှိတော့မရှိတော့ဘာလုံးဝလဲဆိုတော့အမလီအကုန်လုံးရုံးကငွေချင်းနေရောအကုန်လုံးဘာလုံးကြလဲဆိုတော့လေအဲ့ဒါဟိုနူဖိုတယ်ကအဲ့ဟိုကစ်ချင်နဲ့ဝင်ပြီးတော့အမိုက်ကဘယ်နေရာနေဘလို့တိတ်နေဆိုတော့သူကနိုဘတယ်မားတဲ့အဲ့လိုအမိုက်တိတ်နေဆိုတေဘယ်အလိုက်တိတ်နေတယ်ဘယ်နဲ့တေဘယ်ဘယ်တေဘယ်ထိုင်လဲဆိုရင်အဲ့အဲ့တေဘယ်မှာထိုင်နေတဲ့အမိုက်ပုံကဗမာဆိုတော့မအဲ့အမိုက်ပုံနဲ့မှာကုန်းယုံပြီးရှာတော့ကန်ကောင်းတယ်တော့တွေ့တယ်တော့ဟုတ်ကဲ့ဒီနေ့ကဇွဲထက်စိန်ရွှေနာဆိုင်ရဲ့နိုင်ငံကျော်ဇွဲထက်ရဲ့ကန်ဆာမဲဖွင့်ပွဲအခမ်းအနားပေါ့နော်38,000ကျော်ကန်ဆာမဲဖွင့်ပွဲအခမ်းအနားကန်တူရှင်တွေကိုပေးအပ်သွားမှာဆိုတော့အခုဆိုရင်ကတ်စတမာတွေချစ်ကတ်စတမာတွေရောအားပေးကြတဲ့ဇွဲထက်ရဲ့မိဟောင်းမိတ်တက်ကတ်စတမာတွေအားလုံးရောဒီမှာအများကြီးပဲရောက်နေတာပေါ့နော်အုံအုံကျွတ်နဲ့နောက်အရန်လဲခမ်းနားတယ်အရန်လဲဒီလိုမျိုးပေါ့နော်အားပေးမှုတွေ့ရတဲ့ခါမှာဇင်ဝင်ဝင်ချင်းလေအိုးအဲ့လောက်တော့များလားပေါ့နော်အဲတကယ်ကိုလည်းဝမ်းသာတယ်ဇွဲထက်တော့လည်းဂုဏ်ယူပါတယ်ရှင့်ဟုတ်လဝိယနာနဲ့ပတ်သက်ပြီးအမှတ်တရရှိလားဆိုတော့အခုချိန်ကြီးမပြောင်းလဲတာအစဉ်အဲ့လဝိယနာတွေဆိုရင်လေအဲ့လိုအပြင်ထသွားထလာဆိုရင်အစဉ်အဲ့လိုမျိုးလဝိယနာကြီးကြီးမားမားတိတ်ဘယ်တော့မှမဝတ်ဖြစ်တာမျိုးရှိရဲ့ပေါ့နော်အဲ့လိုပွဲတက်မို့လို့အမေကနေပြီးတော့ဝတ်တင်နေဆိုပြီးဝတ်သွားရင်တော့မှအဲ့လိုအဲ့လိုဝတ်ခိုင်းမှဝတ်ဖြစ်တယ်ပေါ့နော်ပုံမှန်ဆိုရင်တိတ်မဝတ်ဖြစ်ဘူးအဲ့ဒါဟုတ်ငယ်လေးတော့ကဘာအမှတ်တရရှိလဲဆိုတော့အဲ့လိုပဲအဖွားအစဉ်ကိုမင်္ဂလာဆောင်ခေါ်သွားတာမင်္ဂလာဆောင်မှာပွဲခေါ်သွားတော့ငယ်လေးတော့ကလေအဲ့အဖွားအစဉ်နဲ့ရွှေဆွဲလက်ကောက်ဒီဆွဲကြွေးဆင်သွားတယ်ကားပေါ်မှာအဲ့ဒါတွေအကုန်လုံးကိုချွတ်ပြီးတော့သွားတာသွားတော့အဖွားကပွဲလေးရောဟာမရောက်သွားလဲဆိုတော့မှအကုန်လုံးကားမှာချွတ်ခဲ့တာတစားစီကားထဲမှာပြန်ကောက်ရတယ်အမှတ်တရရှိဘူးတယ်ဟုတ်အဲ့လုံးဝနာပြောက်တာဖြစ်တယ်ဒါစင်အဲ့ဒါမကောင်းတဲ့အကျင့်ပေါ့နော်မကောင်းတဲ့အကျင့်ကအဲ့ဒီဘလို့ပြောက်လဲဆိုတော့လက်ဝိယနာအဲ့အများဆုံးဟောတစ်ခါပျောက်တာအဲ့ဒီဟိုငကက်လေးငကက်လေးကိုအိမ်ထဲမှာပဲအตาလေးတင်ခဲ့တာအဲ့ဒီငကက်အသေးလေးပေါ့နော်အဲ့ဒါကိုတင်ခဲ့တာတစ်ဖက်ကတစ်ဖက်တွေ့ရတစ်ဖက်ပျောက်တယ်ပေါ့နော်အဲ့ဒီကအမှတ်သွားအော်နောက်တစ်ခုရှိသေးတယ်နောက်တစ်ခုရှိသေးတယ်အမှတ်တရအဲ့ဒါပါလဲဆိုတော့အဖွားအမွေပေါ့နော်ပလဲငကက်လေးအဲ့ဒါကိုဝတ်ထားတာအမားတယောက်ရဲ့အဲ့ဇင်းတို့စီနီယာအမားတယောက်ရဲ့မင်္ဂလာဆောင်မှာပို့ဖို့သွားတဲ့ငကက်ကိုအဲ့ဒီပါလဲဆိုတော့တ िश ူးထဲမှာလုံးပြီးတော့ငါပြင်သိမ့်မယ်ဆိုပြီးထည့်ထားမိတာပြီးတော့ငွေချင်းနေနဲ့ရုံးကငွေချင်းနေနဲ့အကုန်တွေ့တော့တပုတ်လေးရိုက်စကားတွေပြောကြရင်လည်းအဲ့ဒါကိုလုံးဝမေ့သွားမေ့လဲမေ့သွားထူးထူးခြားခြားအဲ့ဒါဘာမှလဲဆိုတော့ novel တဲ့မှာအဲ့ဒါကိုဒီတိုင်းအထုတ်လိုက်လေးကိုလေငါကြိုင်နာတယ်ဆိုတော့တတိရှိတယ်ထင်နေတာတကယ်တော့မဟုတ်အဲ့ဒါကိုဒီတိုင်းပဲစပွဲမှာတင်ခဲ့မိပြီးတော့လုံးဝအာယုံမေ့ပြီးတော့လေတပုတ်လေးရိုက်ပြောပါစကားတွေပြောပြီးတော့လုံးဝမေ့သွားကဲအဲ့တော့မင်္ဂလာဆောင်ပြီးပြီးတာတပုတ်လေးအားရိုက်ကြရဲ့အချိန်မှာခေါင်းထဲမှာဒိန်ငါ့ရဲ့ဟုတ်tissue တော့ tissue တော့ဆိုမရှိတော့ဘာလောက်ရလဲဆိုတော့အမလီအကုန်လုံးရောငွေချင်းတွေရောအကုန်လုံးဘာလောက်ကြလဲဆိုတော့လေအဲ့ဟိုနူဖိုတယ်ကအဲ့ဟိုကစ်ချင်နဲ့ဝင်ပြီးတော့အမိုက်ကဘယ်နေရာနေဘလို့တိမ့်နေဆိုတော့နူဖိုတယ်မားတဲ့အဲ့လိုအမိုက်တိမ့်နေဆိုတေဘယ်လိုက်တိမ့်နေတယ်ဘယ်နဲ့တေဘယ်ဘယ်တေဘယ်ထိုင်လဲဆိုရင်အဲ့တေဘယ်မှာထိုင်တဲ့အမိုက်ပုံကဗမာဆိုတော့မှအဲ့အမိုက်ပုံနဲ့မှာကုန်းယုံပြီးရှာတော့ကန်ကောင်းတယ်တော့တွေ့တယ်တော့ပြန်တွေ့တယ်အဲ့ဒါအထုတ်လိုက်နေပြန်တွေ့တာအဲ့တော့လေလောရနာဆိုတာတော်သေးရဲ့ဟိုကိုနဲ့ထိုင်မှကိုရတယ်ဆိုတာလေအခုလိုပဲပေါ့နော်ဒါဒီလိုမျိုးဆိုရဲထက်ကနေပြီးတော့ကက်ဆမ်မဲဖွင့်ပွဲမှာဆိုရင်လေလေဟိုတကယ်ထိုက်တဲ့နေသူတွေရမှာအဲအဲ့အတွက်ကြောင့်လေဒါဆိုရဲထက်အတွက်ကိုလေဝမ်းသာပါတယ်ခလေးအဲ့ဒါပျောက်သွားပြီဆိုရင်တော့လေအဖေမေဆိုတာထက်ကိုလေအဖွားရဲ့အမွေဆိုတော့ယင်ကျိုးတယ်ယင်ကျိုးမှာယင်ကျိုးမှာအော်အဲ့တော့ဆိုပြရအောင်ခတ်သွားပဲမြက်ကလူးဆံပြလဲလိုက်ရှာရတာအဲ့ဒါအမှတ်တရပါပဲဟုတ်ဒီလိုမျိုးကန်ဆာမဲ့ဖွင့်ပွဲအခမ်းအနားတွေဆိုတာလေတကယ်ကိုဟိုတေချာတိတိကျကျစီစဉ်နိုင်မှာပေါ့နော်ဒါအမှားရွေးမရှိမှာပေါ့နော်ဒီတော့ဇင်တို့ဒီဇွဲထက်မှာဆိုရင်လေဇင်တို့မနေ့ကမန္တလေးကိုရောက်တယ်မနေ့အစောရောက်တာပေါ့နော်ဖ্লাই နဲ့ရောက်တယ်ရောက်လာဇင်တို့ MC 4ရောက်လုံးဒီမှာဒီ rehearsal အနေနဲ့ပေါ့နော် rehearsal မတိုင်ခင်မှာအရင်ဆုံး meeting လုပ်တယ်အရှိမလဲအထက်ထက်ခါခါ meeting တွေလုပ်တယ်ပေါ့နော် meeting တွေလုပ်တယ်ဘာတွေလုပ်ချင်လဲဆိုတာကိုလည်းဇွဲထက်ဘက်ကနေပြီးတော့ဥက္ကဋ္ဌဘက်ကနေပြီးတော့ပြောတယ်လိုချင်တဲ့အရာလေးပြောတယ်ဇင်တို့ဘက်ကလည်းအကြံဉာဏ်လေးတွေကိုလည်းယူတယ်အကြံဉာဏ်လေးပေးတယ်ပေါ့နော်အဲ့တော့အရှိမလဲ meeting နှစ်ခုလောက်တော့ဇင်တို့လုပ်ထားတယ်ကြိုလုပ်ထားတယ်နောက်ပြီးတော့ဒီရောက်လာလဲဒီ rehearsal မတိုင်ခင်လဲ meeting ထက်လုပ်တဲ့အချိန်ထိကိုအဓိကဇွဲထက်ဘက်ကနေပြီးတော့ပေးကျင်တဲ့စေတနာပေါ့နော်စေတနာကဘာလဲဆိုတော့မှန်ကန်နဲ့ဒီပေါ့နော်ဟိုတကယ်ကန်ဆက်တဲ့သူထိုက်တဲ့သူစီရောက်စေချင်တာရောက်စေချင်တော့အမှားရွေးမရှိအောင်တေချာစနစ်ကြစီစဉ်နေဇင်တို့ MC 4ရောက်
တိုင်ပင်ကြတယ်ဇွဲထက်ဘက်ကတာဝန်ရှိသူတွေနဲ့တိုင်ပင်ပြီးတော့ကျွန်တော်အခုရာဟာဆယ်လုပ်တယ်ပေါ့ရာဟာဆယ်မှာလည်းဒီဘာပြင်ဘာလုပ်မလဲဆိုတော့ plan တွေစွဲတယ်ပေါ့နော်နောက်ပြီးတော့ဒီမှာကဟိုအခမ်းအနားမှု၄ရောက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်၄ရောက်လုံးမှာဘယ်သူကတော့ဘာပြင်ဘာပြောမလဲဘာပြင်ကိုကတော့ဘယ်လိုမျိုးလေးပြောလိုက်မလဲဆိုတာမျိုးလေးပေါ့ညှိကြတယ်ပေါ့နော်အဲ့တော့ပြောဖို့လည်းကောင်းတယ်အတွေ့အကြုံတွေလည်းအများကြီးရတယ်အဲဒီကိုရဲ့ senior ကိုကောင်းထက်သောနောက်ပြီးတော့ကိုကျော်ထက်အောင်နောက်ညီမလေးထက်ထွန်းဆိုတော့တို့စီကနေပြီးတော့အရင်တိကျင်ရတိကျင်တဲ့အကြောင်းအရာလေးတွေလေ့လာစရာလေးတွေလည်းသိခွင့်ရပါတယ်ဟုတ်